င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ပါတီဝင်တဲ့လွတ်တော်ကိုယ်စားလှယ်လောင်းရှောက်လွှာတင်သူတွေများလို့နေဆိုပြီးစန္ဒာမင်းကကြွားလို့ထုတ်ပြီးတရက်အကြာမှာတော့တမတ်ပါတီဝင်မပြည့်မီမှုနဲ့ NDF ပါတီကိုစစ်တပ်ကဖျက်သိမ်းလိုက်တဲ့အပြင် Democratic Party DNP အမျိုးသမီးပါတီမွန်နဲ့ပြည်ထောင်စုလက်သမားအလုသမားအင်အားစုပါတီတို့ကိုလည်းဖျက်သိမ်းခံလိုက်ရပါတယ်ဒီပေါ်လူထုလှုပ်ရှားမှုအင်အားသုံးဖြိုခွင်းခံရတာကြောင့်19ယောက်သေဆုံးခဲ့ရပြီးဝင်ကြီးကျုံနဲ့ဝင်ကြီး3ဦးယာဒူးကနေနှုတ်ထွက်သွားတဲ့သတင်းအပါအဝင်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ပါတီဝင်တဲ့လွတ်တော်ကိုယ်စားလှယ်လောင်းရှောက်လွှာတင်သူတွေများလုံးနဲ့ဆိုပြီးစန္ဒာမင်းကကြွားလုံးထုတ်ပြီးတဲ့နောက်မှာတော့တမတ်ပါတီဝင်မပြည့်မီမှုနဲ့အမျိုးသားဒီမိုကရေစီအင်အားစုပါတီ NDF ကိုဖျက်သိမ်းလိုက်တယ်လို့အကြမ်းဖက်စစ်တပ်ရဲ့လက်အောက်ခံရွေးကောက်ပွဲကော်မရှင်ကကြေညာလိုက်ပါတယ်။ NLD ကနေ NDF ပါတီကိုကူးပြောင်းပြီး NDF ဒုတိယဥက္ကဋ္ဌဖြစ်တာဝန်ယူနေတဲ့စန္ဒာမင်းကစက်တင်ဘာလ10ရက်နေ့မှာ NDF ပါတီကိုဝင်ရောက်သူနဲ့လွတ်တော်ကိုယ်စားလှယ်လောင်းရှောက်လွှာတင်သူတွေများလို့နေဆိုပြီးလူမှုကွန်ရက်ပေါ်မှာကြွားလုံးထုတ်ခဲ့ပြီးတဲ့နောက်မှာတော့တမတ်ပါတီဝင်မပြည့်မီမှုနဲ့ NDF ပါတီဖျက်သိမ်းခံလိုက်ရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကစစ်တပ်လက်အောက်ခံရွေးကောက်ပွဲကော်မရှင်ဟာတမတ်ပါတီဝင်မပြည့်မီတဲ့ NDF ပါတီတမတ်ပါတီရုံးခန်းအရေးအတွက်မပြည့်မီတဲ့အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီ DNP အမျိုးသမီးပါတီမွန်နဲ့ပြည်ထောင်စုလက်သမားအလုသမားအင်အားစုပါတီတို့ကိုဖျက်သိမ်းလိုက်တယ်လို့အကြမ်းဖက်စစ်တပ်ရဲ့လက်အောက်ခံရွေးကောက်ပွဲကော်မရှင်ကကြေညာလိုက်ပါတယ်။ NDF ပါတီနဲ့အတူအခြားဖျက်သိမ်းခံရတဲ့အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီ DNP အမျိုးသမီးပါတီမွန်တို့မှာတနိုင်ငံလုံးရှင်ပြိုင်မဲ့ပါတီတွေဖြစ်ကြပြီးပြည်ထောင်စုလက်သမားအလုသမားအင်အားစုပါတီမှာတော့တိုင်းဒေသကြီးနဲ့ပြည်နယ်မှာရှင်ပြိုင်မဲ့ပါတီဖြစ်ပါတယ်။ဖျက်သိမ်းခံရတဲ့အမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီ DNP မှာသမရယုံဝင်ကြီးအောင်ဒုဗိုလ်ချုပ်ကြီးအောင်စိုးမောင်ဦးဆောင်တာဖြစ်ပြီးသူကတော့အာနာရှင်အောင်တန်းရွှေရဲ့လက်ရုံးဖြစ်ခဲ့သူလည်းဖြစ်ပါတယ်။မကြာခင်မှာစစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲမှာတနိုင်ငံလုံးအတိုင်းအတာနဲ့ပါဝင်ရှင်ပြိုင်မဲ့ပါတီ9ခုတည်းကပါတီ3ခုဖျက်သိမ်းခံလိုက်ရတာကြောင့်ပါတီ6ခုသာကျန်ရှိတော့ပြီးကြက်ဖို့ပါတီတသက်ခိုင်ရဲ့ပြည်3လုံးပါတီကိုကြီးရဲ့ပြည်သူ့ပါတီတာဆာညာပါတီစိုင်းအိုက်ပေါင်းရဲ့ SNDP ပါတီနဲ့ကျော်စွာစိုးရဲ့ MFDB ပါတီတို့သာကျန်တော့တာကိုသိရပါတယ်ရှင်စစ်တပ်ကတစ်ဖက်မှာရွေးကောက်ပွဲကိစ္စတွေလှုပ်ဆောင်နေပြီးတစ်ဖက်မှာလည်းကြေးရွာတွေကိုဘုံကျဲတိုက်ခိုက်နေပါတယ်။စကိုင်းတိုင်းဝက်လက်မြို့နယ်အရှေ့ချမ်းမှာရှိတဲ့ကြေးရွာ6ရွာကိုအကြမ်းဖက်စစ်တပ်ကဝိုင်တွဲလင်ရင်နဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်ခဲ့ရကြောင်းကလေးငယ်1ယောက်အပါအဝင်ပြည်သူ4ယောက်သေဆုံးပြီး73ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဝက်လက် Informational Network ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကစက်တင်ဘာလ9ရက်နေ့ညနေ6နာရီမှာဝက်လက်မြို့နယ်အရှေ့ချမ်းမှာရှိတဲ့တစ်စိတ်ရွာအင်တောင်ရွာရုံးမင်ကုန်းရွာမင်းကုန်းရွာနဘဲပင်လာရွာနဲ့တက်တာရွာတို့ကိုတိုက်ပွဲမဖြစ်ပွားဘဲအကြမ်းဖက်စစ်တပ်ကဝိုင်တွဲနဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာကလေးငယ်1ယောက်အပါအဝင်ပြည်သူ4ယောက်သေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူ73ယောက်ရှိကထိခိုက်ဒဏ်ရာရရှိသူတွေကပြင်းထန်ဒဏ်ရာရရှိသူတွေလည်းပါဝင်ပြီးသေဆုံးမှုအရေအတွက်တိုးလာနိုင်တယ်လို့သိရပါတယ်။လက်ရှိချိန်မှာတော့တစ်စိတ်ရွာအင်တောင်ရွာရုံးမင်ကုန်းရွာမင်းကုန်းရွာနဘဲပင်လာရွာနဲ့တက်တာရွာတို့ကပြည်သူတွေအပါအဝင်ထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်ရှင်။စကိုင်းတိုင်းဘက်ကိုဆက်ကြည့်အောင်ပါ။စကိုင်းတိုင်းကမလူမြို့နယ်မှာအကြမ်းဖက်စစ်တပ်ယာယီတပ်ဆွဲထားတဲ့နေရာနဲ့ကင်းလှည့်လာတဲ့စစ်သားတွေကို drone နဲ့တိုက်ခိုက်ခဲ့တာကြောင့်စစ်တပ်ဘက်က4ဦးသေဆုံးခဲ့တယ်လို့ Air Force 1ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့နေ့လယ်ပိုင်းကကမလူမြို့နယ်ဘူးကုန်းလမ်းစုံမှာအကြမ်းဖက်စစ်တပ်ယာယီတပ်ဆွဲထားတဲ့နေရာနဲ့ဆိုင်ကယ်နဲ့ကင်းလှည့်လာတဲ့စစ်သားတွေကို drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကစစ်သား4ယောက်သေဆုံးကတော်လန်ရေးရဲဘော်တွေကတော့အထီးကိုင်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ရေကြီးဦးကြည်ကျင်းဘူးကုန်းလမ်းစုံရမနေလမ်းစုံမလဲလမ်းစုံလမ်းပိုင်းကိုအသုံးပြုနေတဲ့
ခီးသွားပြည်သူတွေကားဆရာတွေအနေနဲ့လည်းအသွားလာဂီယူဆိုင်ကြဖို့နဲ့စစ်သားတွေရှိတဲ့နေရာတွေမှာအချိန်ကြာမနေထိုင်ကြဖို့ကို Air Force One အဖွဲ့ကတတိပေးပြောထားပါတယ်ရှင်။ပဲခူးတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းတောင်ငူမြို့နယ်မှာဂျမ်ဘတ်စစ်တပ်တပ်ဆွဲထားတဲ့နေရာတွေနဲ့လှည့်ကင်းကိုတိုက်ခိုက်ခဲ့တာမှာတော့စစ်သား၄ယောက်သေဆုံးခဲ့တယ်လို့ကနီ Twilight Zone ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ24ရက်နေ့26ရက်နေ့နဲ့30ရက်နေ့တို့မှာပဒဲကျေးရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကိုတော်လှန်ရေးတပ်ဖွဲ့တွေကစနိုက်ပါနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်အကြမ်းဖက်စစ်တပ်ဘက်က2ဦးသေဆုံးပြီး1ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အခုလိုမျိုးပဲပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့မနက်10:00နာရီခန့်မှာလေတောင်ငူလိတ်တိုလမ်းပိုင်းမှာရှိတဲ့တန်မိုးတောင်စခန်းကိုလေတော်လှန်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲဒီတိုက်ခိုက်မှုဟာတနအီခန့်ကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုအရေးအတွက်ကိုတော့အတိမပြုနိုင်သေးဘူးလို့သိရပါတယ်။ဒါအပြင်စက်တင်ဘာလ9ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ရဲ့ဇလဲစခန်းကနေတောင်ဇလဲရွာကိုကင်းလဲဖို့ထွက်လာတဲ့အကြမ်းဖက်စစ်သားတွေကိုဇလဲစခန်းနဲ့တောင်ဇလဲရွာအကြားမှာပဲတော်လှန်ရေးတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ပြီးစစ်သား2ယောက်သေဆုံးက3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ရှင်။မကွေးတိုင်းဘက်ကိုကြည့်ရအောင်ပါ။မကွေးတိုင်းထင်းလင်းမြို့နယ်ထင်းလင်းမြို့ကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတိုက်ခိုက်ခဲ့တာကြောင့်စစ်သား3ဦးသေဆုံးခဲ့တယ်လို့ယောဂကွယ်ရေးတပ်စစ်ဒေသရုံးဦးဆောင်ကော်မတီ YDF ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့မနက်9:00နာရီခန့်ကထင်းလင်းမြို့နယ်ထင်းလင်းမြို့ကနေထမ်းမေကုန်းကျေးရွာဘက်ကိုအင်အား80ခန့်နဲ့ထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုတော်လှန်ရေးတပ်ဖွဲ့တွေကခြုံခိုတိုက်ခိုက်ခဲ့တာကြောင့်စစ်သား3ဦးထိမှန်သေဆုံးပြီးထင်းလင်းမြို့အတွင်းကိုပြန်ဆုတ်သွားတယ်လို့သိရပါတယ်။အဲ့ဒီစစ်တပ်စစ်ကြောင်းကိုယောဂကွယ်ရေးတပ်စစ်ဒေသရုံးဦးဆောင်ကော်မတီ YDF ရဲ့ရဲဘော်တွေကတိုက်ခိုက်ခဲ့တာဖြစ်ပြီးတော်လှန်ရေးတပ်ဖွဲ့တွေဘက်ကတော့အထီးကိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အခုလိုမျိုးပဲမနေ့ကစက်တင်ဘာလ9ရက်နေ့မနက်7:15မိနစ်ခန့်မှာဘိန်းမျိုးဘက်ကနေတနင်္သာရီဘက်ကိုမောင်းနှင်လာတဲ့စစ်ကား4စီးပါရိတ်ခါရင်တန်းကိုတော်လှန်ရေးတပ်ဖွဲ့တွေက Run4 ကျေးရွာ Run4 တရားကြီးအရောက်မှာပဲမိုင်း12လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ဗိုလ်ခင်းတပ်ဖွဲ့ကပြောပါတယ်။တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်မှာစစ်ကားပေါ်လိုက်ပါလာတဲ့စစ်သားတွေကလမ်းမကြီးတစ်လျှောက်ကိုလက်နက်ငယ်တွေနဲ့ရန်တပ်ပစ်ခတ်ခဲ့တဲ့ပြင်လမ်းကင်းချထားတဲ့အင်အား100ကျော်ခန့်ရှိတဲ့စစ်သားတွေနဲ့တော်လှန်ရေးတပ်ဖွဲ့တွေကြားမှာလည်း73မိနစ်ခန့်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုအရေးအတွက်ကိုအတိမပြုနိုင်သေးပေတော်လှန်ရေးရဲဘော်တွေကတော့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုကိုဘိတ်ပကဖတနင်္သာရီရိုမစုံ3ဘိတ်ခိုင်ပကဖအဖွဲ့နဲ့ဗိုလ်ခင်းတပ်ဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့စစ်ကော်မရှင်တပ်ကတပ်သားတဦးဟာဒနုပြည်သူလွတ်မြောက်ရေးတပ်တော် DPLAC ကိုစက်တင်ဘာလ9ရက်နေ့မနက်ပိုင်းမှာလက်နက်နဲ့အတူအလင်းဝင်ရောက်လာတယ်လို့ DPLA ကထုတ်ပြန်ထားပါတယ်။အလင်းဝင်ရောက်လာတဲ့တပ်သားအသက်25နှစ်အရွယ်ဖြိုးမေးဆန်းဆိုသူဖြစ်ပြီးစစ်မှုထမ်းမဲနိုင်စင်းနဲ့ပြည်ဦးလွင်ကနေစစ်ကော်မရှင်တပ်ထဲကိုရောက်ရှိလာတာဖြစ်တယ်လို့ဖော်ပြထားပါတယ်။အဲဒီနောက်ကျိုင်းတောက်အမှတ်3အခြေခံစစ်တင်တန်းကျောင်းမှာကာလတူတင်တန်း3လကြာတက်ရောက်ခဲ့ပြီးကလောတမ55ခလာရခွန်တရင်မှာတပ်သားအနေနဲ့တာဝန်ထမ်းဆောင်နေသူဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့စစ်ကော်မရှင်တပ်ကရွေးကောက်ပွဲမတိုင်ခင်စစ်မှုထမ်းခေါ်ထားတဲ့တပ်သားတစ်တွေကိုရှေ့တန်းစစ်မြေပြင်တွေမှာအများအပြားအသုံးပြုပြီးတော်လှန်ရေးတပ်တွေထိန်းချုပ်ထားတဲ့နေရာတွေကိုအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်။စစ်ကော်မရှင်တပ်ဟာစစ်ရေးမှာအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေုံသာမကစစ်အုပ်ချုပ်ရေးတပ်သားတိုးဖို့အတွက်ကိုလည်းရည်ရွယ်ပြီးတရုတ်ရဲ့အကူအညီပေးမှုနဲ့ရွေးကောက်ပွဲကိုအကောင့်ထဲပေါ်ဆောင်နိုင်ဖို့အတွက်ပြည်သူတွေကိုဖိအားပေးဆောင်ရွက်တာတွေလည်းရှိနေတယ်လို့သိရပါတယ်ရှင်။အခုနောက်ဆုံးနိုင်ငံတကာဘက်ကသတင်းကိုကြည့်ရအောင်ပါ။နီပေါနိုင်ငံမှာအစိုးရကလူမှုကွန်ရက်ပိတ်ပင်မှုကြောင့်လူထုလှုပ်ရှားမှုပေါ်ပေါက်လာပြီးရဲတပ်ဖွဲ့ကအကြမ်းဖက်ဖြိုခွင်းရမှာ19ယောက်သေဆုံးပြီးအယောက်100ကျော်ဒဏ်ရာရရှိခဲ့တယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။လူပေါင်း10ချီဒဏ်ရာရရှိခဲ့ပြီးတဲ့နောက်မှာဝေကြီးချုပ် KP ရှမာအိုလီနဲ့ဝေကြီး3ဦးဟာယာဒူးကနေနှုတ်ထွက်သွားတယ်လို့လည်းသိရပါတယ်။
နီပေါဝန်ကြီးချုပ် KP ရှာမာအိုလီယာဆန္ဒပြပွဲတွေအရှိန်မြင့်လာတဲ့စက်တင်ဘာလ9 ရက်နေ့မှာပဲယာဒူးကနေနှုတ်ထွက်သွားတာဖြစ်ပါတယ်။ဆန္ဒပြသူတွေဟာစက်တင်ဘာလ10 ရက်နေ့မှာလွှတ်တော်အတွင်းကိုဝင်ရောက်စီးနင်းဖို့ကြိုးစားခဲ့ပြီးရဲတပ်ဖွဲ့ကအင်အားသုံးဖြိုခွင်းခဲ့တာကြောင့်19 ယောက်သေဆုံးက100 ကျော်ဒဏ်ရာရရှိခဲ့ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ9 ရက်နေ့အစောပိုင်းမှာလူမှုကွန်ရက်ပိတ်ပင်မှုကိုပြန်လည်ရုပ်သိမ်းလိုက်တဲ့ဆိုတာကိုအိုလီအစိုးရကကြေညာခဲ့ပေမဲ့လည်းလူသေဆုံးတဲ့အထိအကြမ်းဖက်ဖြိုခွင်းမှုတွေကြောင့်ဆန္ဒပြပွဲတွေဆက်လက်ပြင်းထန်ခဲ့ပါတယ်။ဆန္ဒပြပွဲတွေကိုဖြိုခွင်းဖို့အတွက်မြို့တော်ခတမတူမှာအချိန်အကန့်အသတ်မရှိတဲ့ကာဖျူးအမိန့်ထုတ်ပြန်ခဲ့ပေမဲ့ဆန္ဒပြသူတွေဟာကာဖျူးအမိန့်ကိုစန့်ကျင်ပြီးဆက်လက်ကန့်ကွက်နေကြပါတယ်။နီပေါဝန်ကြီးချုပ်နှုတ်ထွက်ပြီးနိုင်ငံရေးပါတီတွေပါဝင်တဲ့အစည်းအဝေးလုပ်ခဲ့ကနိုင်ငံရေးပြဿနာတွေကိုငြိမ်းချမ်းစွာဖြေရှင်းမယ်လို့အစိုးရကပြောဆိုခဲ့ပေမဲ့လည်းဆန္ဒပြသူတွေဟာလွှတ်တော်အဆောက်အုံနဲ့ခရမတူမြို့လယ်မှာဆက်လက်ဆန္ဒပြနေတယ်လို့သိရပါတယ်။အိန္ဒိယနီပေါနယ်စပ်အနီးမှာရှိတဲ့မြို့ငယ်တွေကလူပေါင်းရာချီရလဲလူထုလှုပ်ရှားမှုမှာပူးပေါင်းပါဝင်ဖို့မြို့တော်ခရမတူကိုလာရောက်နေတယ်လို့လည်းသိရပါတယ်။အစိုးရနဲ့လုံခြုံရေးတပ်ဖွဲ့တွေကတော့ဆန္ဒပြသူတွေဟာမြို့တော်ခရမတူကအစာအုပ်တချို့မီးရှို့ဖျက်ဆီးနေတယ်လို့ဆွဆွဲပြောဆိုထားပါတယ်။နီပေါလူထုလှုပ်ရှားမှုမှာပါဝင်နေသူတဦးကတော့အနာဂတ်အတွက်ဆန္ဒပြနေတာဖြစ်ပြီးနိုင်ငံကိုအကျင့်ပြတ်ခြစားမှုကင်းစင်ကလူတိုင်းအတွက်ပညာရေးဆေးရုံနဲ့ဆေးဘက်ဆိုင်ရာဝန်ဆောင်မှုတွေကိုလွယ်လွယ်ကူကူရရှိနိုင်ဖို့အနာဂတ်တွေပြန်လည်ရှင်သန်နိုင်ဖို့လိုချင်ရုံပါလို့ပြောဆိုခဲ့ပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။